အားလုံးပဲမင်္ဂလာပါဒီကနေ့မှာမိတ်ဆွေတွေကိုကျွန်တော်မျှဝေပေးချင်တာကဘာလဲဆိုလို့ကျွန်တော်တို့လုပ်ငန်းခွင်မှာသုံးနေတဲ့ Photoshop software တွေ AI တွေ Microsoft Office တွေ AutoCAD တွေvideo editing software တွေပါပေါ့နော်ဒီ website တစ်ခုမှာဒီကျွန်တော်ပြော website တစ်ခုမှာအကုန်လုံး full version ပေါ့ download လို့ရတယ်အဲ့ဒါလေးကျွန်တော်ပြောပြပေးချင်ပါတယ်website နာမည်ကတော့ဘာလဲဆိုရင်ဒီမှာ FILECR ဆိုပြီးနော် file ဒါလေးပဲရိုက်လိုက်ပါနော် file CR ဆိုတာ search လုပ်လိုက်တဲ့အခါမှာဒီမှာ the picture software store ဆိုပြီးဝင်လိုက်ရပြီဒီမှာ window ရဲ့ဒီ app ပဲပေါ့နော် Android ဆိုပြီးရှိတယ်ကျွန်တော် window ထဲပေါ့ window ထဲမှာဒီမှာPhotoshop software တွေတခြား software တွေ Microsoft Office တွေဒါ Adobe Premiere Pro video editing software တွေဒါမှ Windows Filmora software တွေတခြား software တွေပေါ့နော်ကိုကဒီဒါလေးကိုတောင်းမယ်ဆိုပါစို့အဲ့ဒါလေးဝင်လိုက်မယ်ဝင်ပြီးတဲ့အခါကျလို့ရှိရင်ဒီမှာ direct download direct download ဆိုမှာ zip 123 password နော်ဒါကိုနှိပ်ပြီး down အောင်ပါပေါ့တကယ်လို့ကိုက version အဟောင်းသူတင်ပြီးသားတခြားအဟောင်းတွေ down ရမယ်ဆိုဒီမှာအောက်မှာ down ပေါ့နော်အားရ February 21 February 20 November အဲ့ဒါနောက်ဆုံး update ပေါ့နော်ကိုမြားလေးပေါ်ဖို့တော့လိုပါတယ်ဒီနေရာမှာမြားလေးပါမှာတော်တော်များများဒီနေရာမှာ down လုပ်ရတယ်ဗျဒီ website မှာအဲ့ဒါဥပမာဒီကျွန်တော်ဒီ Filmora video editing software တခုတောင်းမယ်ဆိုရင်direct download လုပ်လိုက်လို့ရှိရင်ဒီမှာ generative download link ဆိုခဏစောင့်ပေးရဆက်စက်ကူလေးပြပြီးဆိုမှ click to download နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီမှာဒီမှာ Filmora software တက်လာပါဘောနော်ဒီနည်းလေးအတိုင်းတခြား software တွေအများကြီး download ရပါတယ်ဒီမှာအဲ့ဒါ screen capture ပါညာပေါ့နော်တခြား software တွေ video editing ဆိုဆိုင်တခြား software တွေဒီမှာ direct download နဲ့တွားလို့ရတယ်အဟောင်းတွေဒီမှာ download ဆွဲလို့ရတယ်တခြား software တွေရောပေါ့နော်ဒီမှာMicrosoft Office တွေရောပါတွေရောဆွဲလို့ရတယ်ဒီနေရာမှာ direct download ဒီမှာဆိုလို့ရှိရင်ပေါ့နော် direct download မတွေ့ခင်အောက်မှာသွားတော့နော်ကျွန်တော်32 64ပဲဆိုမှ download ရတယ်ချောက်တို့က software တွေရတယ်special software လေးရတယ်သက်ဆိုင်ပါနော်လုပ်ငန်းသုံး software တွေပေါ့ဒီမှာသက်ဆိုင်ရ software တွေနှိပ်ပြီးလို့ရှိရင်က download လုပ်နှိပ်ထောင်းလိုက်ရမိုက်ပါတယ်ဒီ website ဒီနေ့တော့လောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်စီလေးကြပါစေကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ခဲ့ပေးပါနဲ့နောက်ဗီဒီယိုမှာပြန်လည်တွေ့ပါမယ်